မင်္ဂလာနနက်ခင်းပါရှင်။မြပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှ2020ပြည့်နှစ်အောက်တိုဘာ9ရက်နေ့နနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနေ့6နာရီခွဲချိန်တိုက်ထွာရရှိခဲ့တဲ့အနေအဆုံးဝင်ချိန်များကတော့မြပြည်တော်နဲ့ရန်ကုန်မြို့တို့မှာ24ဒီဂရီစင်တီဂရိတ်85ဒီဂရီဖာရင်ဟိုက်စီနဲ့မန္တလေးမြို့မှာ28ဒီဂရီစင်တီဂရိတ်81ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနေ့6နာရီခွဲချိန်မိုးလေဝသကြိုးစားမှုဖက်ဝင်ရရှိတဲ့ပုံရကပလီပင်လယ်ပင်မင်္ဂလာပင်လယ်အော်မြောက်ပိုင်းနဲ့အရှိအလယ်ပိုင်းတို့မှာတည်ရင်ငယ်မှာတည်ရင်တည်ဖြစ်ထွန်းနေပြီးကျန်မင်္ဂလာပင်လယ်အော်မှာတည်ရင်တည်မှာတည်ထူတတ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတည်ရင်ငယ်မှာတည်ရင်တည်ဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတည်ရင်တည်မှာတည်ထူတတ်နေပါတယ်မင်္ဂလာပင်လယ်အော်ချိန်နေရတော့ကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်အော်တို့မှာမုတ်တုံလေးအာတင်တင်ရှိနေပါတယ်။မြမပင်လယ်ပင်မှာမြမကန်အော်ရဲတျောင်းနေ။ကန်လွန်ပင်လယ်ပင်တို့မှာတခါတည်းရန်မုတ်တလေးပင်များစောက်ပြီးလှိုင်းအသိနဲ့မှာလှိုင်းကြည့်နိုင်ပါတယ်။မုတ်တလေးပင်ကြစဉ်ရေပင်ပင်ပင်လျာတနအီကိုမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်။လှိုင်းရဲ့မြမမြမကန်အော်ရဲတျောင်းနေကန်လွန်ပင်လယ်ပင်တို့မှာ6ပင်မှာ9ပင်ခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေထိခံမဲချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကွက်ကြောင်နေပြည်တော်မှာနေရာကျကျင်းစကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာစစ်စိမ့်နေကချင်ပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်အေယာဝေတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြောင်းမှုထစ်ဆုံးရွာပြီးကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတို့မှာနေရာကွဲ၍မိုးကြီးနိုင်ပါသည်။မြပြည်တော်နှင့်ဤတဝိုင်းတွင်ဒီကလေးညနေတည်းမိုးလေဝသအခြေအနေခံမဲ့ချက်ကတော့နေရာကွက်ကြောင်မိုးထစ်ဆုံးရွာပါမယ်။အမြင့်ဆုံးမူချိန်မှာ37ဒီဂရီစင်တီဂရိတ်88ဒီဂရီဖာရန်ဟိုက်ရှိနိုင်ပါသည်။ရန်ကုန်မြို့နှင့်ဤတဝိုင်းတွင်ဒီကလေးညနေတည်းမိုးလေဝသအခြေအနေခံမဲ့ချက်ကတော့မိုးတစ်ချိန်တစ်ချိန်ထစ်ဆုံးရွာပါမယ်။အမြင့်ဆုံးမူချိန်မှာ37ဒီဂရီစင်တီဂရိတ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွင်းဒီကနေ့ညနေတည်းမိုးလေဝသအခြေအနေခံမဲ့ချက်ကတော့နေရာကွက်ကြောင်မိုးထစ်ဆုံးရွာနိုင်ပါတယ်။အမြင့်ဆုံးမူချိန်မှာ34ဒီဂရီစင်တီဂရိတ်93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွင်းခံမဲ့ချက်ကတော့ပဲခူးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးဆက်လက်ပိုနေပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြစမ်းမချမ်းသာကြပါစေရှင်။